ျွန်တော်နာမည်ဦးဝင်းမောင်ပါအသက်61ပြည့်ပြီပါပြီ Turning 62ပေါ့နော်ကျွန်တော်ယောဂအကြောင်းကိုစပြီးသတိထားမိတာက10နှစ်ရှိပါပြီ2013ခရဲကကျွန်တော်သွေးကြောကျင်းနေတာကိုသိခဲ့ပါတယ်ကျွန်တော်အလုပ်ကံရင်တင်မောသားပါ2နှစ်တခါကျွန်တော်ကတင်မောပြန်တက်ဖို့အတွက် Medical Fitness Certificate ယူရပါတယ်အဲ့ခါကျတော့ Exercise Stress Test လို့ခေါ်တယ်treadmill ပေါ်မှာဒီလမ်းလျှောက်ပြေးဆက်ပေါ်မှာကျွန်တော်လမ်းလျှောက်ရင်တောင်ဆောင်အမြင့်တွေကိုတက်ရင်းနဲ့ ECG ရရပါတယ်။ပုံမှန် ECG ကတော့ဂရင်းပေါ်မှာလှဲလျောင်းပြီးရိုက်တာပေါ့နော်။ stress test ကတော့ treadmill ပေါ်မှာရိုက်တာပါ။ရိုက်တဲ့ခါကျတော့ irregular pattern စီတွေ့ရပေါ့နော်။နှလုံးလှုပ်ရှားမှုပုံမှန်မဟုတ်တဲ့ sign တွေတွေ့တာ။တွေ့တဲ့ခါကျတော့ကျွန်တော်ကိုကုသပေးတဲ့ဆရာဝန်ကြီးကဆရာကြီးဦးတင်လက်ပါCT angiogram လို့ခေါ်တဲ့သွေးကြောတွေကိုစိုးစေးထည့်ပြီးတော့မှနှလုံးကို CT အသေးစိတ်ရိုက်ကြည့်တဲ့အခါကျတော့သွေးကြောတစ်ချောင်းကျင်းနေတာကိုလွန်ခဲ့တဲ့10နှစ်ကစပြီးသိပါတယ်။10နှစ်လုံးလုံးပေါ့နော်ကျွန်တော်ဆရာကြီးပေးတဲ့ဆေးတွေတောက်ပြီးတော့နေနေတာပါ။အခုတော့ဒီယောဂါဟာဒီနှလုံးသွေးကြောပိတ်နေတဲ့ဟာခန္ဓာကိုယ်ထဲမှာရှိနေတာမကောင်းဘူး။နော်ဆေးတွေကိုလည်းဆေးဝါးတွေကိုလည်းအကြာကြီးဆွဲတောက်နေတာမကောင်းဘူးဆိုပြီးတော့ဆရာကြီးရဲ့ညွှန်ကြားခြင်းနဲ့အခုနှလုံးထဲကို stent လို့ခေါ်တဲ့ပိုက်လေးထည့်တဲ့ operation ကိုကျွန်တော်လုပ်တာပါအရေးပေါ်ဝန်ဆောင်မှုကကောင်းပါတယ်ခင်ဗျာကျွန်တော်နှလုံးကို stent ထည့်ဖို့အကုန်လုံးစစ်ဆေးပြီးသားဆေးရုံကိုကျွန်တော်ရောက်လာတာတောင်မှအဲဆေးရုံတဲကိုအဝင်မခံခင်မှာ rapid antigen test စစ်ပါတယ်ကျွန်တော်ကကိုဗစ်ရောဂါကင်မကင်းပေါ့နော်အဲပြီးတော့မှအရေးပေါ်ဝန်ဆောင်မှုဌာနကိုလိုက်ပို့ပါရဲအရေးပေါ်ဝန်ဆောင်မှုဌာနမှာအချိန်အနည်းငယ်ကျွန်တော်ဟိုအနားယူခိုင်းပြီးတော့မှနှလုံးဟို ECG ရိုက်တာတို့အဲ့လိုသွေးပေါင်ချိန်တိုင်းတာတို့အကုန်လုပ်ပြီးအားလုံး stable ဖြစ်တယ်ဆိုတော့မှကျွန်တော်ရွေးချယ်ထားတဲ့အခန်းကိုဝင်ရောက်ခွင့်ပြုတာပါအဲ့ဒါပြီးတော့ကျွန်တော် CCU ထဲမှာနေရတယ် CCU ထဲမှာတညနေတယ် CCU ကတော့ after post operation ပေါ့နော်ကျွန်တော်operation ပြီးတော့မှ CCU လူများနားလဲတာတော့ ICU ဆိုတာနားလဲပါလိမ့်မယ်incentive care unit ပေါ့နော် CCU ဆိုတာတော့ cardiac care unit နှလုံးကိုအထူးကုစောင့်ကြည့်နေရပါ ICU လို့ပါပဲ CCU ထဲမှာတယောက်တစ်ခန်းပေးထားတာကျွန်တော်သတိထားမိတယ်ဟို common room မဟုတ်ဘူးပေါ့နော်အဲ့တော့လုံခြုံတယ်တိတ်တိတ်ဆိတ်ဆိတ်ငြိမ်သက်သက်နဲ့ privacy ရှိတာကိုတွေ့ရတယ်။နောက်24နာရီပတ်လုံးကျွန်တော်ကိုစောင့်ကြည့်နေတာလည်းတွေ့တယ်။အခန်းထဲကိုလာပြီးတော့ဟိုသွေးတိုင်းနဲ့အပူချိန်တိုင်းနဲ့အဲ့ဒါတွေကို manually လုပ်တယ်လို့ကျွန်တော်ကိုဆက်နဲ့ချိန်ထားပြီးတော့တခါလေ24နာရီကျွန်တော်စောင့်ကြက်နေတာကိုလည်းတွေ့ရပါတယ်။ CCU ရဲ့စောင့်ကြက်မှုကတော့ကျေနပ်စရာကောင်းတာတွေ့ရပါတယ်။အာ CCU စောင့်ကြက်မှုကျေနပ်စရာကောင်းတာတွေ့ရဆိုတော့တခြားမကျေနပ်ဆရာရှိသေးလားဆိုမရှိပါဘူးကောင်းပါတယ်ခင်ဗျဆရာမတွေလည်းအရန်ကူးစိုက်ပါတယ်နူနူထူထူရှိပါတယ်အဲ့ဒါပြီးတော့ကျွန်တော်ခန်းကိုကျွန်တော်ပြန်ပါတယ်ကျွန်တော်ခန်းမှာတညပြန်အိပ်တယ်စုစုပေါင်းကျွန်တော်ဆေးရုံမှာ3ညပဲအိပ်ရပါတယ် operation ကနိုင်ဝက်လောက်ပဲကြာတယ်ခင်ဗျစုစုပေါင်းပြင်နာစင်တာထဲမှာ45မိနစ်ပဲကြာပါတယ် operation တစ်လျှောက်လုံးမှာကျွန်တော်သဘောအကျဆုံးတစ်ချက်ကလုံးဝနာကျင်မှုမရှိဘူးခွဲတာစိတ်တာတွေဘာမှမလုပ်ရဘူးနှလုံးသွေးကြောဟိုရောက်တဲ့အထိကိုလက်ကောက်ဝက်ကနေမှပိုက်ကလေးတစ်ချောင်းထိုးထည့်လိုက်တယ်အဲ့ဒါကိုကျွန်တော်ဟို giant tv screen ကြီးမှာလက်မ80လောက်ရှိမှထင်တယ်အဲ့မှာ live မြင်နေရတယ်ကျွန်တော်သွေးကြောတွေကိုအဲ့ဒီပိုက်ကလေးဝင်သွားတာနှလုံးသွေးကြောတွေကျုံသွားတာဆန့်သွားတာသွေးတွေဝင်လာတာထွက်သွားတာအဲ့ဒီ stent လေးထားခဲ့တာအကုန်လုံးမြင်နေရဘာမှနာကျင်မှုတစ်စုံတရာမခံစားရပါဘူးအဲ့အတွက်ကျွန်တော်ရဲ့ဆွေမျိုးတွေရောမိတ်ဆွေတွေရောအားလုံးပြောတယ်သိကောင်းတယ်မြန်နေဟိုစိုးရိမ်စရာမရှိဘူးဆိုတဲ့အကြောင်းကျွန်တော်ပြန်ပြီးတော့ဝေမျှပြောပြဖြစ်ပါတယ်ကုသမှုက3ညအိပ်ရပါတယ်ကျွန်တော်ယူထားတဲ့အခန်းမှာ1ညအိပ်တယ် admission day ပေါ့နော်အဲ့နေ့ကစပြီးတော့ကျွန်တော်ဟိုခွက်စက်ခံမွေးခင်မှာလိုအပ်တဲ့ကြိုတင်စစ်ဆေးမှုတွေသွေးစစ်တာတို့ ECG ရိုက်တာတို့နှလုံးခုန်နှုန်းတစ်ချိန်လုံးလာတိုင်းနေအဲ့လိုဟာမျိုးတွေနေမှာအလုံးကောင်းတဲ့ stable ဖြစ်တယ်ဆိုတော့မှနောက်နေ့မနေ့ခွက်စက်ကုသဟိုခွက်စက်ခံဝင်ရပါတယ်အဲပြီးတော့ CCU မှာအဲ့နေ့တညအေးရပါတယ်အဲပြီးတော့ထွက်လာပြီးတော့အချိန်နေ post operation ပေါ့နော်အချိန်နေခွဲစိတ်ကုသမှုပြီးနောက်အချိန်နေတည်ငြိမ်မှုရှိမရှိစောင့်ကြည့်ဖို့တညအေးရပါတယ်စွတ်စွတ်ပေါင်းဆေးရုံမှာကျွန်တော်3ညပဲအေးရပါတယ်
အများပြည်သူအကြံပြုကျင်တာကတော့အစီတွေတိတ်မစားကြပါနဲ့အထူးသဖြင့်အဲ့လိုစားအုံးစီတို့တလိဆန်အစီတို့ဝတ်သားတို့အမဲသားတို့ပါတဲ့အစီတွေကတိတ်ဒုက္ခပေးပါတယ်တနိုင်တော့အစီကိုရှောင်ပြီးတော့စားကြပါအစားအသောက်ကို healthy food ပေါ့နော်ကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာစားပြီးတော့တိတ်ပြီးတော့စိတ်အလိုမလိုက်ကြပါနဲ့အဲ့လိုပဲအကြံပေးပါစေခင်ဗျာ